အော်မင်္ဂလာပါအခုမိတ်ဆွေတို့အားလုံးလေးဒီနေ့တစ်ဆက်ဆက်ပွဲကြည့်လိုက်ရတဲ့သူတွေအားလုံးကျွန်တော်တို့ website ပေါ် website center တခုအသစ်ထွက်တဲ့ဥစ္စာလေးအားလုံးသိမယ်လို့ထင်ပါတယ်အဲ့ဒါလေးကိုလာရောက်ပြီးမျှဝေပေးတာပါနော် SCM ကျွန်တော်တို့ဗာလဲ Connect လို့ခေါ်တဲ့ကောင်းလင်းရှိမယ်နော်အဲ့ဒီကောင်းလင်းမှဆိုလို့ရှင်အမ်ကျွန်တော်တို့ဒီလိုမျိုးပေါ့ဒီလိုမျိုးအထိုင်လေးရှိမယ်ဒါပေမဲ့သူက software ကအခုမှ moment တုံးဆိုတော့ကျွန်တော်တို့အားလုံးမသိသေးဘူးပေါ့နော်ဒါ information လေးကိုလာချပြပေးတာပါအဲ့ခါမှာကျွန်တော်တို့ကဒီမှာ account ဆိုပြီးတော့ရှိမယ်အဲ့ဒီ account ထဲမှာပေါ့နော်ဒါစံကြည့်ရတဲ့လောက်ကနေကျွန်တော်တို့ account ထဲမှာနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဘယ်ပြပြညာပြပြစသဖြင့်နေတည်ရမယ်နော်ကိုယ့်ရဲ့ဒီမှာ my order တွေတည်ရမယ်နော်စသဖြင့် organization လို့ခေါ်တဲ့အဖွဲ့အစည်းတည်ရစသဖြင့်ရှိတာပေါ့ဗျာနော်အဲ့တော့ထားပါတော့ okay ပြီးတော့ဒီမှာကျတော့သူက QR တွေရှိမယ်ဒီမှာ QR QR မှာဆိုလို့ရှိရင်ကျွန်တော်တို့စကန်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကပါတွေ့ရမလဲဆိုတော့ဒီ QR မှာကျွန်တော်တို့ရဲ့ဒါ business name ပေါ့နော် name တွေ့မယ်ပြီးရင်ကျွန်တော်တို့ဖုန်းနံပါတ်တွေ့မယ်နော်စသဖြင့်ဒီလိုမျိုးတွေ့မှာဖြစ်တယ်ဒီမှာတော့သူ software မမွန်းမှန်ထားရသေးလို့ဖြစ်မှာ my order ကတော့ no data ပြနေတယ်ပေါ့နော်ကျွန်တော်လောက်ထားတာတွေတော့အများကြီးရှိပြီမယ်လေဒီမှာဆိုလို့ရှိရင် address ပို့တယ်ရှိမယ် account information တွေရှိမယ် SCM point top up ပြီးရှိမယ် transfer BMC PV point တွေရှိမယ်เนาะစသဖြင့်ပေါ့เนาะအဲဒီမှာ my organization တွေရှိမယ် sponsor လောက်တဲ့ဒီမှာ sponsor လောက်sorry ဒီမှာ account information တွေရှိမယ် account information ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာပေါ့เนาะကျွန်တော်တို့ရဲ့ဟို ID card တွေဒါတင်လာပြီးသွားပြီးဆိုတဲ့အကြောင်းเนาะ contact phone number ဆိုတဲ့အကြောင်းအဲ့ဒါကွန်တက်ဖုန်းနံပါတ်ဆိုလို့ရှိရင်ကျွန်တော်ဖုန်းနံပါတ်okay ဒီလိုမျိုးဒါဖုန်းနံပါတ်နဲ့ချိန်လို့ရတယ်အဲ့ဒီမှာ OTP code ဒါကျွန်တော်တို့ဖုန်းထဲကိုချလာမယ်เนาะအဲ့ဒီမှာဖုန်းနံပါတ်ထဲကိုချလာမယ် okay เนาะ653380နဲ့ဟုတ်ပြီဒါဆိုရင်ဟဲ့ဘယ်လိုလဲကွာokay နော်ဒီမှာမှာ h account information phone number တောင်းညကိုလေး contact တွေလောက်ထားလို့ရမှာနော်ခုန contact လောက်လိုက်တော့သွားလိုက်ပြီလားမသိ otp code တွေကြာလာမှာပေါ့နော်အဲ့လိုမျိုးလေးပြီးပြီဆိုလို့ကျွန်တော်တို့ဒီမှာ email address တွေပြန်ဖြည့်လို့ရမယ်เนาะ email address တွေပြန်မဖြည့်လို့ရမလဲဆိုတော့ဒီမှာ email contact favor နဲ့လည်းချိန်လို့ရမှာเนาะအဲ့လိုမျိုးဖြည့်လာလိမ့်မယ်အင်တန်ကောင်းပါတယ်ဒီကောင်ပြီးရင် Instagram line YouTube စသဖြင့်နေနဲ့ follower လောက်ထားလို့ရမယ်เนาะဒီမှာ favor ဆိုရင် favor ပေါ့စသဖြင့်เนาะဒါ favor ထဲကကျွန်တော်တို့ YouTube ဒီဆက်ဆံမောရဲ့နော်ဆက်ဆံမောရဲ့ကျွန်တော်တို့ပါလေ page ပေါ့ဆက်ဆံမောရဲ့အဲပြန်သွားလိုက်ဆက်ဆံမောရဲ့ page အဲ့လိုမျိုးလေးရှိမယ်ဒါ line ဆိုလို့ရှိရင်ဆက်ဆံမောရဲ့ line တခါတည်းတိုက်ရိုက်နော်တိုက်ရိုက်အင်တန်ကောင်းတယ်နော်အင်မတန်ကောင်းပါတယ်ကျွန်တော်ကတော့အင်မတန်နှစ်သက်နေတယ်ပေါ့နော်ဒီ software အသစ်လေးကို SCM office နော်ဒါဆိုလို့ရှိရင်ဟိုဒီမှာနော် SCM officeကျွန်တော်တို့ယုံရဲ့ကျွန်တော်တို့ information အကုန်လုံးဒီမှာရှိမှာเนาะ YouTube ဆိုရင်ဒါဟိုကျွန်တော်တို့ sorry okay မှာဆက်ဆက်မောရဲ့ YouTube เนาะ subscriber လောက်ထားပြီးတော့ဒီမှာခေါင်းလောင်းလေးတွေနှိပ်ထားလို့ရမယ်โอ้ intern ကောင်းနေဗျာเนาะ Instagram ဆိုလို့ရှိရင်ဒါကျွန်တော်တို့ဒီဆက်ဆံမောရဲ့ Instagram နော် Instagram မှာကျွန်တော်တို့ဆက်ဆံမောမှာ follower လေးတွေလောက်ထားလို့ရမယ် call center နဲ့ဆက်သွယ်လို့ရမယ် call center number တွေရှိမယ်နော်အင်တန်ကောင်းပါတယ်နော်ဒီမှာ website ကအင်တန်ပြည့်ပြည့်စုံတာဗျာဒီ website ကဟိုတော်တော်လေးကိုမိုက်တယ်ပေါ့နော်ဟို setting ရဲ့မှာဝင်ကြည့်မယ်နည်းနည်းလေးအဲနော် as a side out ဆိုလို့ရှိရင်ကျွန်တော်တို့sign out ဆိုလို့ရှိရင်ဥပဒေဖြစ်မှာပေါ့ဒါ language တဲမှာကျွန်တော်တို့ဘာသာတွေပြောင်းလို့ရမလဲကြည့်လိုက်မယ်English ဘာသာဖြစ်နေတယ် Thai ဘာသာ English ဘာသာပြောင်းလို့ရမယ် okay ဒီထက်မှပါလဲတာ
တတော်လေးမိုက်ပါတယ်ဒီမှာအောက်မှာဆိုလို့ရှိရင် have scenario တွေရှိမယ် how to buy ဘယ်လိုဝယ်ရမှာလဲမသိတဲ့သူတွေတို့ရှင်းပြပေးရတာရှိမယ် shipping เนาะကျွန်တော်တို့ delivery တွေရှိမယ်เนาะအရင်မိုက်တယ်ဗျာအရင်ကြိုက်တယ်ဗျာတတော်လေးမိုက်တာဗျာเนาะအဲ့လိုမျိုးလေးရှိမယ် setting နဲ့မှာโอ้เนาะလာမယ်2020နှစ်အတွင်းမှာဒီ application နဲ့ဒီ software ကပြီးမြောက်သွားမယ်ဖြစ်မယ်เนาะတော်တော်လေးမိုက်တယ်ဒီမှာ chat စီအတိခါပါ okay ဒီမှာကျွန်တော်တို့ဒီမှာ solution တော့ data တွေအကုန်လုံးမစုစည်းအကုန်လုံးမပြီးသေးဘူးဗျเนาะမိုက်တယ်မိုက်တယ်မိုက်တယ်ဟို quality เนาะ quality အရေးသွေးဟိုဒါ price ဈေးနှုန်းเนาะဒီ solution ဒါ quality အကြောင်းမှပါမယ်ဆိုတော့ပစ္စည်းရဲ့ quality အကြောင်းမှပါဘူးလားမသိဘူးเนาะဒီကောင်တော်တော်လေးမိုက်မယ်เนาะဒီကောင်ဒီကောင်အရင်မိုက်မယ်ပုံစံเนาะ PV မှာဆိုရင် PV ဘလောက်ရှိမယ်စသဖြင့်ရှိမယ် my order တဲ့ကိုယ့်ရဲ့ဝယ်ထားတဲ့အရာเนาะ notification နဲ့ဒီကနေပြီးတော့ notification မလာမယ်ဆိုတော့ mark order ရင်တမိုက်ပါတယ်ဆိုတော့ oh notes notes လဲပါတယ်ဟာnote list တယ်မှာလည်းဘာမှမရှိသေးဘူးเนาะ sponsor ဆိုတဲ့အထဲမှာတော့ဒီမှာ member ကြီးတွေကိုကျွန်တော်တို့ sponsor เนาะဒီမှာသူပြထားတယ်လား SM business bat 300เนาะသူက300ဘတ်နဲ့သူ member ဝင်ရမယ်ဒီမှာ branch ထဲကကျွန်တော်တို့ကညာလားပဲလားကြီးလို့ရမယ်เนาะမိုက်ပါလေမိုက်ပါလေအမတန်မိုက်ပါလေနော်ကော်ဖီလင်းယူပြီးတော့ဒီကောင်ဒီကောင်၃နီးတွေတော့ကျွန်တော်တို့တွေပြေဝသေးဦးမှာမဟုတ်ဘူးပေါ့ဗျာနော်ဒါပေမဲ့ဟိုကျွန်တော်တို့တော်တော်လေးတော့တော်တော်လေးတော့ဥစားဖြစ်ဖို့ရှိတယ်ဒီမှာဆိုရင်နီလီဟောင်း even growing more spark creation nutrient channel အုပ်စုတွေပါဆင်းလာအောင်မယ်ထင်တာပေါ့နော်ဒါအခုကမပြီးသေးဘူးဆိုတော့ဒီတိဆောက်တဲ့သူကဒီ website ဒီ seminar ကမပြီးသေးဘူးဆိုတော့လေတော်တော်လေးကောင်းပါပါနော်ဒါတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ပစ္စည်းရဲ့ price စီနှုန်းနေရှိမယ်เนาะကျွန်တော်တို့ဒီမှာလိုလေးတွေကြည့်လို့ရမယ်ဒါ promotion နေဆိုရင်အပေါ်မှာတင်ပေးထားမယ်เนาะဒါအောက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့လေစီးအပျော်စီးတွေကိုဘယ်လိုသွားလို့ရမလဲအကုန်လုံးပြထားပေးတယ်เนาะအဲလိုမျိုးပေါ့เนาะတော်တော်လေးမိုက်ပါတယ်ဒီမှာအောက်မှာเนาะအောက်မှာဒါ website ကိုဒီ website ထောင်းတာအင်တာမိုက်တယ်တော်တော်လေးကောင်းနေအရင်ကြိုက်ပါလေခင်ဗျာเนาะမိတ်ဆွေတို့ဒီနေ့တမ်းမှုဆွဲကြတာနော်โอเคဒါဆိုရင်တော့မိတ်ဆွေတို့အားလုံးလည်းကျေနပ်မဲ့ထင်ပါတယ်ဒီနေ့သက်ဆက်ပွဲမှာတရင်ကောင်းလေးပါအရင်ကောင်းပါလေအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ကိုကူဖြိုးလို့ခေါ်ပါတယ်ခင်ဗျာ